ရှိုင်းပြည်နယ်စစ်တွေကအဖရိကန်ကျေဒေတာနဲ့မြောက်ဦးမြို့ကတမိုင်းဝင်ဖျားစစ်တွေပါဝင်မြန်မာနိုင်ငံအတွင်းပြည်ရင်းပြည်ပဧည့်သည်တွေအများဆုံးတွားရောက်လဲပတ်တဲ့ခီးစဉ်ဒေတာတွေကိုလုံခြုံရေးတိုးမြင့်ချတာကိုလိုအပ်နေရလို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသိဥက္ကဋ္ဌဦးတက်လွင်တိုးကပြောပါတယ်။အောက်တိုဘာလ10ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသိချုပ်ရွှေမတ်စီတိုင်ကမ်းမမှာပြုလုပ်တဲ့မြန်မာ International Tourism Expo ပြောင်းဝဲကျင်းပဖို့ရှိနေတာနဲ့ပတ်သက်ပြီးဒေသရှင်နေပွဲမှာအခုလိုပြောဆိုခဲ့တာပါ။ဟိုရခိုင်ဒေသမှာဆိုရင်လည်းငပလီတို့မြောက်ဦးတို့မှာဒါဒီလက်ရှိစစ်စင်ရေးနဲ့မြင်တဲ့အဲဝေးတယ်။ဘာမှလည်းအနောက်ရှင်ဖြစ်စေဘူးဆိုတာကိုကျွန်တော်ပို့ပြီးတော့လုပ်ဖို့လုပ်ပါမယ်။အဲဒါကြောင့်ဒါမှသာကျွန်တော်တို့ခီးစဉ်တဲ့ဓာတ်တွေကဒါတွေဧည့်သည်တွေရဲ့ဒီစိတ်ထဲမှာဖြစ်နေတဲ့ဒီအဲတို့အထင်မြင်လွဲမှားမှုတွေတို့ရဲ့စိုးရိမ်မှုတွေကိုပြပြောက်စေမယ်လို့ထင်ပါတယ်။အဲကြောင့်မို့လက်ရှိရှိတဲ့ခီးစဉ်ဒေတာတွေကိုလည်းလုံခြုံမှုဖြစ်အောင်ပုံမူပြီးတော့တိုးမြှင့်တင်တယ်လို့ထင်ပါတယ်။မြန်မာနိုင်ငံမှာပထမဦးဆုံးအကြိမ်ပြသမယ်မြန်မာ International Tourism Expo ပြပွဲကို2018ခုနှစ်ဇူလိုင်လအတွင်းပြသသွားမှာဖြစ်ပြီးပြည်တွင်းနဲ့ပြည်ပခီးသွားကုမ္ပဏီတွေလေကြောင်းလိုင်းတွေနဲ့ဟိုတယ်တွေလည်းပါဝင်ပြသသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဒီမြန်မာ International Tourism Expo ဟိုက2018 July မှာလုပ်မှာပေါ့နော်အဲ့လိုလုပ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြည်ပကကျွန်တော်တို့ tour company တွေပြည်ပကတကယ်ဟိုစား travel agent တွေအတူတူပေါ့ဒီလိုလာကြမှာလေလာလို့ရှိရင်ကျွန်တော်တို့ဒီမှာဒီကပမာပြည်က travel agent တွေ tour operator တွေလည်းအများကြီးဝင်ပြကြမှာပေါ့နော်အဲ့ပြကြလို့ရှိရင်တော့ကျွန်တော်တို့ဒီ tourism မှာပြမှာရှိတဲ့ tourism လုပ်ငန်းကတော့ဒီတစ်မကပို့ပြီးတော့အဆင်ပြေလာမယ်လို့ကျွန်တော်ယူဆပါတယ်မြန်မာနိုင်ငံကို2022ခုနှစ်ကကမ္ဘာလက်ခီးတဲ့တသန်းခန့်သာဝင်ရောက်ခဲ့ပြီမယ်ပြီးခဲ့တဲ့2016ခုနှစ်မှာတော့3သန်းခန့်အထိဝင်ရောက်ခဲ့ပါတယ်ခင်ဗျာ